Hello everyone, this is Virtue English Language Channel. This is your study buddy to help you improve your English language skills. Hello everyone, welcome back to my channel. Today, in this video, I'm gonna share vocabularies of personalities or traits ဟုတ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် channel ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီနေ့ဒီဗီဒီယိုလေးမှာဆိုရင်အင်္ဂလိပ်ဘာသာစကားမှာလူတစ်ယောက်ရဲ့စလိုက်လက္ခဏာလို့ခေါ်တဲ့ personality သို့မဟုတ် trait ကိုဘယ်လိုဖော်ပြရမလဲဆိုတာနဲ့ပတ်သက်ပြီးတော့ vocabulary အလုံး84လုံးကိုမြန်မာအဓိပ္ပာယ်နဲ့တကွမြန်မာအတန်ထက်ပြည့်ပြည့်စုံစုံကိုမိတ်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီအင်္ဂလိပ်စကားကိုကျွန်တော်တို့အင်္ဂလိပ်စကားပြောဖို့ကြောက်တဲ့သူတွေ vocabulary ကိုတိုးတက်ချင်တဲ့လူတွေအတွက်အထူးသင့်တော်တဲ့ဗီဒီယိုတစ်ပုဒ်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကျွန်တော်တို့အဆုံးထိကြည့်ပြီးရင်တော့ကျွန်တော်တို့ဒီလူတစ်ယောက်ရဲ့ကိုယ်ရည်ကိုယ်တွေးကိုဘယ်လိုဖော်ပြရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပုံမပြီးမှသိရှိစကားလုံးတွေကိုသိရှိတော့မှာပဲဖြစ်ပါတယ်ဒီဗီဒီယိုကိုကျွန်တော်ဖော်ပြတဲ့အခါမှာအင်္ဂလိပ်လိုအတန်ထွက်ဖြည်းဖြည်းလေး၃ခေါက်ကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ကဲကျွန်တော်နဲ့အတူတူစလိုက်ကြရအောင်ပါခင်ဗျာကျွန်တော်တို့ရာဆိုရင်အပြုသဘောဆောင်တဲ့ကိုယ်ရည်ကိုယ်တွေးကိုpositive personality သို့မဟုတ် positive traits လို့ခေါ်ပါတယ်ခင်ဗျာကိုယ်ရည်ကိုယ်တွေးကိုကျွန်တော်တို့က personality လို့လည်းခေါ်တယ် trait လို့လည်းခေါ်ပါတယ်ခင်ဗျာအပြုသဘောဆောင်တဲ့ကိုယ်ရည်ကိုယ်တွေး positive personality positive personality positive personality positive traits positive traits positive traitsအပြုသဘောဆောင်တဲ့ကိုယ်ရည်ကိုယ်တွေးကျွန်တော်တွေဟာဆိုရင်ကျင်နာတတ်တာကို kind လို့ခေါ်ပါတယ်ခင်ဗျာကျင်နာတတ်တော့ kind ကျင်နာတတ်တော့သူကကျင်နာတတ်တယ် he is kind ကျွန်တော်တို့ကရိုးသားတာကို honest လို့ခေါ်ပါတယ်ခင်ဗျာရိုးသားတော့ honestယူတာတော့သူမကယူတာတယ် she is honest ဒီမှာဆိုရင်ကျွန်တော်တို့က h အတန်ကိုဖြတ်ပြီးတော့ o နဲ့စတဲ့ honest လို့အတန်ထွက်ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ကသူတစ်ပါးအပေါ်မှာရက်ရောစေတနာကောင်းတာကို generous လို့ခေါ်ပါတယ်ခင်ဗျာရက်ရောစေတနာကောင်းတော့ generous generous ရက်ရောစေတနာကောင်းတော့သူဟာဆိုရင်စေတနာကောင်းတယ် he is generous ကျွန်တော်တို့ကယဉ်ကျေးတာကို polite လို့သုံးပါတယ်ခင်ဗျာယဉ်ကျေးတော့ polite ယဉ်ကျေးတော့သူတွေဟာဆိုရင်ယဉ်ကျေးတယ် they are polite ကျွန်တော်တွေဟာဆိုရင်စူးစမ်းအားထုတ်တာကို hard working လို့ခေါ်ပါတယ်ခင်ဗျာစူးစမ်းအားထုတ်မှုရှိတော့ hard working စူးစမ်းအားထုတ်မှုရှိတော့သူဟာဆိုရင်စူးစမ်းအားထုတ်မှုရှိတယ် he is hard working ကျွန်တော်တွေဟာဆိုရင်အလုပ်စူးစမ်းတာနောက်တစ်မျိုးကို diligence လို့ခေါ်ပါတယ်ခင်ဗျာအလုပ်စူးစမ်းတော့ diligent အလုပ်စူးစမ်းတော့သူဟာဆိုရင်အလုပ်စူးစမ်းတယ် he is diligent ကျွန်တော်တို့ကတာဝန်ယူတတ်တာကို responsible လို့ခေါ်ပါတယ်ခင်ဗျာတာဝန်ယူတတ်တော့ responsible တာဝန်ယူတတ်တော့တိုးတွေဟာဆိုရင်တာဝန်ယူတတ်တယ် they are responsible ကျွန်တော်တွေဟာဆိုရင်တည်ထင်တတ်တာကို creative လို့ခေါ်ပါတယ်ခင်ဗျာတည်ထွင်တတ်တော့ creative တည်ထွင်တတ်တော့သူဟာဆိုရင်တည်ထွင်တတ်တယ် he is creative မိမိကိုယ်ကိုယုံကြည်မှုရှိတာကို
confident လို့ခေါ်ပါတယ်ခင်ဗျာမိမိကိုယ်ကိုယုံကြည်မှုရှိတော့ confident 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 မိမိကိုယ်ကိုယုံကြည်မှုရှိတော့သူဟာဆိုရင်မိမိကိုယ်ကိုယုံကြည်မှုရှိတယ် he is confident ကျွန်တော်တို့က ဤချမ်းစွာနေထိုင်တတ်တာကို calm လို့ခေါ်ပါတယ်ခင်ဗျာဤချမ်းစွာနေတတ်တော့ calmဤချမ်းစွာနေတတ်တော့သူဟာဆိုရင်ဤချမ်းစွာနေတတ်တဲ့ he is calm ကျွန်တော်တွေဟာဆိုရင်တစ်ခုခုပေါ်မှာပေါ့နော်အပြုသဘောထားရှိရဲ့စိတ်ထားကိုယ်ကိုယ်သွေးကို positive လို့ခေါ်ပါတယ်ခင်ဗျာအပြုသဘောထားရှိတော့ positive အပြုသဘောရှိတော့သူဟာဆိုရင်အပြုသဘောရှိတယ် he is positive ကျွန်တော်တို့ကစိတ်ရှည်သီးခံတာကို patient လို့ခေါ်ပါတယ်ခင်ဗျာစိတ်ရှည်သီးခံတော့ patient စိတ်ရှည်သီးခံတော့သူဟာဆိုရင်စိတ်ရှည်သီးခံတယ် he is patient ကျွန်တော်တို့ကယုံကြည်စိတ်ချရတာကို reliable လို့ခေါ်ပါတယ်ခင်ဗျာယုံကြည်စိတ်ချရတော့ reliableယုံကြည်စိတ်ချရတော့သူတို့ဟာဆိုရင်ယုံကြည်စိတ်ချရတယ် they are reliable ကျွန်တော်တွေဟာဆိုရင်မျှော်မှန်းချက်ကြီးတာမျှော်မှန်းချက်မြင့်တာကို ambitious လို့ခေါ်ပါတယ်ခင်ဗျာမျှော်လင့်ချက်မဲ့တော့မြင့်တော့ ambitious မျှော်မှန်းချက်မြင့်တော့သူဟာဆိုရင်ရည်မှန်းချက်ကြီးတယ်မျှော်မှန်းချက်မြင့်နဲ့ he is ambitious ကျွန်တော်တို့ကသစ္စာရှိတာကို loyal လို့ခေါ်ပါတယ်ခင်ဗျာသစ္စာရှိတော့ loyal သစ္စာရှိတော့ they are loyal သူတို့တွေဟာဆိုရင်သစ္စာရှိတယ်ရည်စရာကောင်းတာကို funny လို့သုံးပါတယ်ခင်ဗျာရည်စရာကောင်းတော့ funny ရည်စရာကောင်းတော့ he is funny သူဟာဆိုရင်ရည်စရာကောင်းတယ်ရည်စရာကောင်းတာနောက်တစ်မျိုးကို humorous လို့လည်းသုံးပါတယ်ခင်ဗျာရည်စရာကောင်းတော့ humorous ရည်စရာကောင်းတော့သူဟာဆိုရင်ရည်စရာကောင်းတယ် he is humorous သူဟာဆိုရင်ရည်စရာကောင်းပါတယ်ကျွန်တော်တို့ကပျော်ပျော်နေတတ်တာကို joyful လို့ခေါ်ပါတယ်ခင်ဗျာပျော်ပျော်နေတတ်တော့ joyful ပျော်ပျော်နေတတ်တော့ she is joyful သူမဟာဆိုရင်ပျော်ပျော်နေတတ်တယ်ကျွန်တော်တို့ကပျော်ပျော်နေတတ်တာနောက်တစ်မျိုးကို cheerful လို့လည်းသုံးပါတယ်ခင်ဗျာပျော်ပျော်နေတတ်တော့ cheerful ပျော်ပျော်နေတတ်တော့သူမဟာဆိုရင်ပျော်ပျော်နေတတ်တယ် she is cheerful ကျွန်တော်တို့ကရဲရင်တာကို brave လို့သုံးပါတယ်ခင်ဗျာရဲရင်တော့ brave ရဲရင်တော့သူဟာဆိုရင်ရဲရင်တယ် he is brave ကျွန်တော်တို့ကထက်မြက်တာကို smart လို့သုံးပါတယ်ခင်ဗျာထက်မြက်တော့ smart ထက်မြက်တော့သူမဟာဆိုရင်ထက်မြက်တယ် she is smart သူမကထက်မြက်တယ်ကျွန်တော်တို့ကဉာဏ်ကောင်းတာကို intelligent လို့သုံးပါတယ်ခင်ဗျာဉာဏ်ကောင်းတော့ intelligent ဉာဏ်ကောင်းတော့သူမဟာဆိုရင်ဉာဏ်ကောင်းတယ် she is intelligent
ကျွန်တော်တို့ကစဉ်းစားလုပ်တတ်တာကို thoughtful လို့သုံးပါတယ်ခင်ဗျာစဉ်းစားလုပ်တတ်တော့ thoughtful စဉ်းစားလုပ်တတ်တော့သူမဟာဆိုရင်စဉ်းစားလုပ်တတ်တယ် she is thoughtful ကျွန်တော်တို့ကအသွေးအမြင်ကောင်းတာကို insightful လို့ခေါ်ပါတယ်ခင်ဗျာအသွေးအမြင်ကောင်းတော့ insightful အသွေးအမြင်ကောင်းတော့သူမဟာဆိုရင်အသွေးအမြင်ကောင်းတယ် she is insightful ကျွန်တော်တို့ကအရာရာကိုစနစ်တကျလုပ်တတ်တာကို organized လို့သုံးပါတယ်ခင်ဗျာစနစ်တကျလုပ်တတ်တော့ organized စနစ်တကျလုပ်တတ်တော့သူဟာဆိုရင်စနစ်တကျလုပ်တတ်တယ် he is organized ကျွန်တော်တို့ဟာဆိုရင်လက်တွေ့ကျလုပ်တတ်တာကို practical လို့သုံးပါတယ်ခင်ဗျာလက်တွေ့ကျလုပ်တတ်တော့ practical လက်တွေ့ကျလုပ်တတ်တော့သူဟာဆိုရင်လက်တွေ့ကျလုပ်တတ်တယ် he is practical ကျွန်တော်တို့ကအသေးစိတ်တိတိကျကျလုပ်တာကို detail oriented လို့သုံးပါတယ်ခင်ဗျာ detail ဆိုတာကတော့အသေးစိတ်ဆိုရအသေးပဲဖြစ်ပြီးတော့ oriented ကတော့သဘောဆောင်လေးရှိတဲ့သဘောပဲဖြစ်ပါတယ်ကျွန်တော်တို့အဲ့ဒါကြောင့်မို့အသေးစိတ်တိတိကျကျလုပ်တတ်တာကို detail oriented လို့သုံးတာပဲဖြစ်ပါတယ်အသေးစိတ်တိတိကျကျလုပ်တတ်တော့ detailed oriented detailed orientedအသေးစိတ်တိတိကျကျလုပ်တတ်တော့သူဟာဆိုရင်အသေးစိတ်တိတိကျကျလုပ်တတ်တယ် he is detail oriented ကျွန်တော်တို့ကသုံးသက်ညှိနှိုင်းနိုင်တဲ့အလယ်အလတ်လမ်းစဉ်မှာရှိရလူကို balance လို့ခေါ်ပါတယ်ခင်ဗျာသုံးသက်ညှိနှိုင်းတော့ balanced သုံးသက်ညှိနှိုင်းတော့ he is balanced သုံးသက်ညှိနှိုင်းနိုင်တယ်သူကကျွန်တော်တို့ကလက်ရောညီထွေနေတတ်တာကို flexible လို့ခေါ်ပါတယ်ခင်ဗျာလက်ရောညီထွေနေတတ်တော့ flexible လက်ရောညီထွေနေတတ်တော့သူဟာဆိုရင်လက်ရောညီထွေနေတတ်တယ် he is flexible ကျွန်တော်တို့ဟာဆိုရင်ချစ်ရာမှာစိတ်ကူးရင်ဆန်တဲ့လူကို romantic လို့ခေါ်ပါတယ်ခင်ဗျာချစ်ရာတွင်စိတ်ကူးရင်ဆန်တော့ romantic စိတ်ကူးချစ်ရာတွင်စိတ်ကူးရင်ဆန်တော့သူဟာဆိုရင်ချစ်ရာမှာစိတ်ကူးရင်ဆန်တယ် he is romantic ကျွန်တော်တို့ကလှုပ်ရှားတတ်ကြွပြီးမှအမြဲတမ်းခွန်အားတွေနဲ့ပြည့်နေတဲ့သူကို energetic လို့ခေါ်ပါတယ်ခင်ဗျာလှုပ်ရှားတတ်ကြွတော့ energetic လှုပ်ရှားတတ်ကြွတော့သူမအားဆိုရင်လှုပ်ရှားတတ်ကြွနေတယ် she is energetic ကျွန်တော်တို့အားဆိုရင်ပေါ့နော်လီပေါ်တယ်ပြီးလို့ရှင်နောက်တစ်ခုကဆက်ဆံရေးကောင်းတာကို communicative လို့သုံးပါတယ်ခင်ဗျာလီပေါ်တော့ communicativeလီပေါ်တော့ he is communicative သူဟာဆိုရင်လီပေါ်တယ်စကားများတယ်ကျွန်တော်တို့ကကူညီတတ်တာကို helpful လို့သုံးပါတယ်ခင်ဗျာကူညီတတ်တော့ helpful ကူညီတတ်တော့သူဟာဆိုရင်ကူညီတတ်တယ် he is helpful ကျွန်တော်တို့ကဖော်ရွေတတ်တာကို friendly လို့သုံးပါတယ်ခင်ဗျာဖော်ရွေတတ်တော့ friendly
friendly friendly friendly ဖြောရတတ်တော့သူတို့ဟာဆိုရင်ဖော်ဖော်ရွေရှိတယ် they are friendly ကျွန်တော်တို့ဟာဆိုရင်အမြင်ကျတဲ့လူကို open minded လို့သုံးပါတယ်ခင်ဗျာအမြင်ကျတော့ open minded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  အမြင်ကျတော့သူဟာဆိုရင်အမြင်ကျတဲ့ he is open minded ကျွန်တော်တွေဟာဆိုရင်အကောင်းမြင်တတ်တာကို optimistic လို့သုံးပါတယ်ခင်ဗျာအကောင်းမြင်တော့ optimistic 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 အကောင်းမြင်တော့သူဟာဆိုရင်ဘာမဆိုအကောင်းမြင်လေးရှိတယ် he is optimistic ကျွန်တော်တွေဟာဆိုရင်သတိထားတတ်တာကို careful လို့သုံးပါတယ်ခင်ဗျာသတိထားတတ်တော့ carefulသတိထားတတ်တော့သူမဟာဆိုရင်သတိထားတတ်တယ် she is careful ကျွန်တော်တွေဟာဆိုရင်စီကံရှိတာကို discipline လို့သုံးပါတယ်ခင်ဗျာစီကံရှိတော့ discipline စီကံရှိတော့သူဟာဆိုရင်စီကံရှိတယ် he is disciplined ကျွန်တော်တွေဟာဆိုရင်စိတ်အားထက်သန်တာကို passionate လို့သုံးပါတယ်ခင်ဗျာစိတ်အားထက်သန်တော့ passionate စိတ်အားထက်သန်တော့သူဟာဆိုရင်စိတ်အားထက်သန်တယ် he is passionate စုံတယ်ကျွန်တော်တွေဟာဆိုရင်ဩဇာတိကမနဲ့ပြေဆုံးတာကို charismatic လို့သုံးပါတယ်ခင်ဗျာဩဇာတိကမနဲ့ပြေဆုံးတော့ charismatic ဩဇာတိကမနဲ့ပြေဆုံးတော့သူဟာဆိုရင်ဩဇာတိကမနဲ့ပြေဆုံးတယ် he is charismatic ကျွန်တော်တွေဟာဆိုရင်ဆွဲဆောင်မှုရှိတာကို charming လို့သုံးပါတယ်ခင်ဗျာဆွဲဆောင်မှုရှိတော့ charming ဆွဲဆောင်မှုရှိတော့ she is charming သူမဟာဆိုရင်ဆွဲဆောင်မှုရှိတယ်ကျွန်တော်တွေဟာဆိုရင်နှိမ်ချတတ်တာကို humble လို့သုံးပါတယ်ခင်ဗျာနှိမ်ချတတ်တော့ humble နှိမ်ချတတ်တော့ he is humble သူဟာဆိုရင်နှိမ်ချတတ်ပါတယ်ဟုတ်ပါပြီကျွန်တော်တွေဟာဆိုရင် positive personality လို့ခေါ်တဲ့အပြုသဘောဆောင်တဲ့ကိုယ်ကိုယ်သေးအကြောင်းကိုဖော်ပြပေးရတဲ့အခါမှာ neutral personality လို့ခေါ်တဲ့ကျွန်တော်တို့ကအလယ်အလတ်ကိုယ်ကိုယ်သေးအကြောင်းတွေကိုပြပြပေးရမှာပဲဖြစ်ပါတယ်အလဲအလန့်ကိုယ်ကိုယ်သွေးဆိုတာကသူကကောင်းတာလည်းမဟုတ်ဘူးဆိုးတာလည်းမဟုတ်ဘူးအလဲအလန့်လမ်းစဉ်မှာလိုက်တဲ့ကိုယ်ကိုယ်သွေးတွေပဲဖြစ်ပါတယ်ကျွန်တော်တို့တွေဟာဆိုရင်အလဲအလန့်ကိုယ်ကိုယ်သွေးတွေကို neutral personality သို့မဟုတ် neutral traits လို့ခေါ်ပါတယ်ခင်ဗျာအလဲအလန့်ကိုယ်ကိုယ်သွေး neutral personality neutral traits ကျွန်တော်တို့ကတိတ်ဆိတ်နေတတ်တာကို quiet လို့ခေါ်ပါတယ်ခင်ဗျာတိတ်ဆိတ်နေတတ်တော့ quiet တိတ်ဆိတ်နေတတ်တော့ he is quiet သူဟာဆိုရင်တိတ်ဆိတ်နေတတ်တယ်ကျွန်တော်တို့ကရှက်တတ်တာကို shy လို့ခေါ်ပါတယ်ခင်ဗျာရှက်တတ်တော့ shy ရှက်တတ်တော့သူဟာဆိုရင်ရှက်တတ်တယ် he is shy ကျွန်တော်တို့ကစိတ်ခံစားမှုများတာကို emotional လို့ခေါ်ပါတယ်ခင်ဗျာစိတ်ခံစားမှုများတော့ emotional စိတ်ခံစားမှုများတော့ he is emotional သူဟာဆိုရင်စိတ်ခံစားမှုများတယ်ကျွန်တော်တို့ကတီကြည်လေးနဲ့တာကို serious လို့သုံးပါတယ်ခင်ဗျာတီကြည်လေးနဲ့တော့ serious
yes serious serious တီကြီးလေးနဲ့တော့ he is serious သူဟာဆိုရင်တီကြီးလေးနဲ့ပါတယ်ဆုံးဖြတ်ချက်ခိုင်မာတာကို determine လို့သုံးပါတယ်ခင်ဗျာဆုံးဖြတ်ချက်ခိုင်မာတော့ determined determined ဆုံးဖြတ်ချက်ခိုင်မာတော့ he is determined သူဟာဆိုရင်ဆုံးဖြတ်ချက်ခိုင်မာတယ်ကျွန်တော်တို့ကမိမိကိုယ်ကိုယုံကြည်မှုရှိတာကို assertive လို့လည်းသုံးပါတယ်ခင်ဗျာမိမိကိုယ်ကိုယုံကြည်တော့ assertiveမိမိကိုယ်ကိုယုံကြည်တော့ he is assertive သူဟာဆိုရင်မိမိကိုယ်ကိုယုံကြည်မှုရှိပါတယ်ကျွန်တော်တို့ရာဆိုရင်လွတ်လပ်စွာနေတတ်တာကို independent လို့သုံးပါတယ်ခင်ဗျာလွတ်လပ်စွာနေတတ်တော့ independentလွတ်လပ်စွာနေတတ်တော့သူမဟာဆိုရင်လွတ်လပ်စွာနေတတ်တဲ့ she is independent ကျွန်တော်တို့ကသိချင်စိတ်ကြီးတာကို curious လို့သုံးပါတယ်ခင်ဗျာသိချင်စိတ်ကြီးတော့ curious သိချင်စိတ်ကြီးတော့ he is curious သူဟာဆိုရင်သိချင်စိတ်ကြီးပါတယ်ကျွန်တော်တို့ကစိတ်အထိခိုက်လွယ်တာကို sensitive လို့သုံးပါတယ်ခင်ဗျာစိတ်အထိအခိုက်လွယ်တော့ sensitive စိတ်အထိခိုက်လွယ်တော့ she is sensitive သူမဟာဆိုရင်စိတ်အထိခိုက်လွယ်တယ်ကျွန်တော်တို့ဟာဆိုရင်စွန့်စားတတ်တာကို adventurous လို့သုံးပါတယ်ခင်ဗျာစွန့်စားတတ်တော့ adventurous စွန့်စားတတ်တော့ he is adventurous သူဟာဆိုရင်စွန့်စားတတ်ပါတယ်ကျွန်တော်တို့ရာဆိုရင်တတိတသက်မှန်တယောက်ထက်နေတတ်တာကို introverted လို့သုံးပါတယ်ခင်ဗျာတတိတသက်နေတတ်တော့ introverted တတိတသက်နေတတ်တော့ he is introverted သူဟာဆိုရင်တတိတသက်နေတတ်ပါတယ်ကျွန်တော်တို့တွေဟာဆိုရင်ဖော်ရွေတတ်တာကို extroverted လို့ခေါ်ပါတယ်ဖော်ရွေတတ်တော့ extroverted ဖော်ရွေတတ်တော့ he is extroverted သူဟာဆိုရင်ဖော်ရွေနေတတ်တယ်ကျွန်တော်တို့ရာဆိုရင်လူမှုဆက်ဆံရေးကောင်းတာဖော်ရွေနေတတ်တာနောက်တစ်မျိုးကို sociable လို့လည်းသုံးပါတယ်ခင်ဗျာလူမှုဆက်ဆံရေးကောင်းတော့ sociable လူမှုဆက်ဆံရေးကောင်းတော့သူဟာဆိုရင်လူမှုဆက်ဆံရေးကောင်းတယ် he is sociable ကျွန်တော်တို့ရာဆိုရင် positive personality neutral personality ပြီးရနောက်မှာ negative personality လို့ခေါ်တဲ့မကောင်းတဲ့ကိုယ်ကိုယ်သူအကြောင်းတွေကိုပြပြပေးရမှာပဲဖြစ်ပါတယ်ကျွန်တော်တို့ကအနုတ်သဘောဆောင်တဲ့မကောင်းတဲ့ကိုယ်ကိုယ်သွေးကို negative personality လို့ခေါ်ပါတယ်ခင်ဗျာမကောင်းတော့ကိုယ်ကိုယ်သွေး negative personality ကျွန်တော်တို့တွေဟာဆိုရင်အလွယ်တကူစိတ်တူတတ်တာကို grumpy လို့သုံးပါတယ်ခင်ဗျာစိတ်တူတတ်တော့ grumpy စိတ်တူတတ်တော့ he is grumpy သူဟာဆိုရင်စိတ်တူတတ်တယ်ကျွန်တော်တွေဟာဆိုရင်စကားများတာကို talkative လို့သုံးပါတယ်ခင်ဗျာစကားများတော့ talkative စကားများတော့ they are talkative သူတို့တွေဟာဆိုရင်စကားများတယ်ကြည်စဲတတ်တာကို mischievous လို့သုံးပါတယ်ခင်ဗျာကြည်စဲတတ်တော့ mischievous ကြည်စဲတတ်တော့သူဟာဆိုရင်ကြည်စဲတတ်တယ် he is mischievous ကျွန်တော်တို့ရာဆိုရင်ရိုင်းဆိုင်တာကို rude လို့သုံးပါတယ်ခင်ဗျာရိုင်းဆိုင်တော့ rude ရိုင်းဆိုင်တော့
သူဟာဆိုရင်ရိုင်းဆိုင်တယ် he is rude ကျွန်တော်တို့ရာဆိုရင်ပြင်းတာကို lazy လို့သုံးပါတယ်ခင်ဗျာပြင်းတော့ lazy she is lazy သူမဟာဆိုရင်အပြင်းထူတယ်ကျွန်တော်တို့ရာဆိုရင်တကူကောင်းဆန်တာကို selfish လို့သုံးပါတယ်ခင်ဗျာတကူကောင်းဆန်တော့ selfish တကူကောင်းဆန်တော့သူမဟာဆိုရင်တကူကောင်းဆန်တယ် she is selfish ကျွန်တော်တို့ရာဆိုရင်မာနကြီးတာကို arrogant လို့သုံးပါတယ်ခင်ဗျာမာနကြီးတော့ arrogant မာနကြီးတော့ she is arrogant သူမဟာဆိုရင်မာနကြီးပါတယ်ကျွန်တော်တို့ရာဆိုရင်စိတ်မရှိတာကို impatient လို့သုံးပါတယ်ခင်ဗျာစိတ်မရှိတော့ impatient စိတ်မရှိတော့ he is impatient သူဟာဆိုရင်စိတ်မရှိဘူးဖြစ်နေတယ်ကျွန်တော်တို့ရာဆိုရင်စိတ်အပြောင်းလဲမြန်တာတစ်ခုအနေတစ်ခုအပြောင်းလဲအရမ်းမြန်တာကို moody လို့သုံးပါတယ်ခင်ဗျာစိတ်အပြောင်းလဲများတော့ moody စိတ်အပြောင်းလဲများတော့ she is moody သူမဟာဆိုရင်စိတ်အပြောင်းလဲများတယ်ကျွန်တော်တို့ရာဆိုရင်ခေါင်းမာတာကို stubborn လို့သုံးပါတယ်ခင်ဗျာခေါင်းမာတော့ stubborn ခေါင်းမာတော့ she is stubborn သူမဟာဆိုရင်ခေါင်းမာတယ်ကျွန်တော်တို့ရာဆိုရင်သူတပားအပေါ်မှာဆရာကြီးလောက်တာကို bossy လို့သုံးပါတယ်ခင်ဗျာဆရာကြီးလောက်တော့ bossy ဆရာကြီးလောက်တော့သူဟာဆိုရင်ဆရာကြီးရန်လောက်တယ် he is bossy ကျွန်တော်တို့ရာဆိုရင်အရာရာကိုဒီမထားတတ်တာ you မဲ့နေတာကို careless လို့သုံးပါတယ်ခင်ဗျာသတိမထားတော့ careless သတိမထားတော့သူဟာဆိုရင်သတိမထားတတ်ဘူး he is careless ကျွန်တော်တို့ရာဆိုရင်လောဘကြီးတာကို greedy လို့သုံးပါတယ်ခင်ဗျာလောဘကြီးတော့ greedy လောဘကြီးတော့ he is greedy သူဟာဆိုရင်လောဘကြီးပါတယ်ကျွန်တော်တို့ရာဆိုရင်သူတပားကိုမနာလိုတတ်တာကို jealous လို့သုံးပါတယ်ခင်ဗျာမနာလိုတော့ jealous မနာလိုတော့သူဟာဆိုရင်မနာလိုတတ်တယ် he is jealous ကျွန်တော်တို့ဟာဆိုရင်သူတပားပေါ်မှာရန်လိုတတ်တာကို aggressive လို့သုံးပါတယ်ခင်ဗျာရန်လိုတော့ aggressive ရန်လိုတော့သူဟာဆိုရင်ရန်လိုတတ်တယ် he is aggressive ကျွန်တော်တို့ရာဆိုရင်အဆိုးမြင်တတ်တာကို pessimistic လို့သုံးပါတယ်ခင်ဗျာအဆိုးမြင်တော့ pessimistic အဆိုးမြင်တော့သူမဟာဆိုရင်အဆိုးမြင်တတ်တယ် she is pessimistic ကျွန်တော်ရာဆိုရင်မယုံမသားတာကို dishonest လို့သုံးပါတယ်ခင်ဗျာမယိုသားတော့ dishonest မယိုသားတော့သူဟာဆိုရင်မယိုသားဘူး he is dishonest ကျွန်တော်တို့ရာဆိုရင်ယုံကြည်စိတ်ချလို့မရတာကို unreliable လို့သုံးပါတယ်ခင်ဗျာယုံကြည်စိတ်မချရတော့ unreliable ယုံကြည်စိတ်ချလို့မရတော့ they are unreliable သူတို့တွေဆိုရင်ယုံကြည်စိတ်ချလို့မရပါဘူးကျွန်တော်တို့ရာဆိုရင်တစ်စုံတစ်ခုကိုခဏမိတတ်တာကို forgetful လို့သုံးပါတယ်ခင်ဗျာမိလွယ်တော့မိတတ်တော့ forgetful
forgetful မေ့လွယ်တော့ he is forgetful သူဟာဆိုရင်မေ့လွယ်ပါတယ်ဟုတ်ပါပြီအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုအစအဆုံးနောက်ပြီးမှဆိုရင်မိတ်ဆွေတို့အနေနဲ့ personality လို့ခေါ်တဲ့ကိုယ်ကိုယ်နဲ့သက်ဆိုင်တဲ့စကားလုံးစုစုပေါင်း84လုံးကိုရရှိသွားမှာဖြစ်ပါတယ်ဒီစကားလုံးလေးမှာဆိုရင် positive negative neutral အပြုသဘောဆောင်တဲ့ကိုယ်ကိုယ်တွေမကောင်းတဲ့ကိုယ်ကိုယ်တွေအလယ်လန်းစလိုက်တဲ့ကိုယ်ကိုယ်တွေအစားရှိတဲ့ဖြင့်ကိုယ်ကိုယ်တွေအမျိုးမျိုးရဲ့ဝါဟာရတွေကိုရရှိသွားမှာဖြစ်ပါတယ်အကယ်၍ဒီဗီဒီယိုလေးอ่ะဆိုရင်မိတ်ဆွေတို့အတွက်အကျိုးသုံးတရားရှိခဲ့တယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကို like လုပ်ပေးပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့မေတ္တာရပ်ခံချင်ပါတယ်အားလုံးနဲ့နောက်ဗီဒီယိုမှာပြန်တွေ့ပါမယ် follow for more Thank you very much for watching this video. Don't forget to like the video and subscribe to the channel.